ချင်းနဲ့တပင်းကြီးအသက်သေးတဲ့အထိဘသူပဲဖြစ်ဖြစ်အသက်နောက်ဆုံးသေးတဲ့အထိဖျားပေးတဲ့အမွေလေးကြီးကတတိနဲ့ဝရိယကိုမစွန့်နေဟုတ်ပြီတင်ပါဗျာအဲ့ဒါကဖျားပေးတဲ့အမွေကြီးကိုဆိုလိုတာကတော့သေတဲ့အထိပြုတ်ဖက်သွားမယ်လို့ဆိုလိုတာမမီလားမမီတတိနဲ့ဝရိယမှာတိခံပြီးတော့အဲ့ဒီစိတ်ကြီးကိုစောင့်ရှုလိုက်ပါတဲ့တင်ပါဗျာအဲ့ဒါကိုတိခံပြီးတော့တိခံတိမခံနိုင်ပေါ်ရာဒီနဲ့ရင်ဆိုင်ရတဲ့အခါမှာဆွန့်လို့ပြီးတော့တိခံနိုင်ပေါ်ရာနဲ့ကြည်ပြူစွာဆွန့်လို့အစွမ်းကုန်ဆွန့်လို့တိုးပြီးတော့ဆွန့်လို့ဆွန့်လို့ဆရာမရှိအောင်စိတ်ရှိရှိထားပြီးတော့ဆွန့်လို့လိုက်အာနိဗ္ဗာန်ရောက်တင်ပါဗျာနိဗ္ဗာန်ဆိုရချုပ်ငင်းနဲ့အင်းငင်းနေတဲ့ဓာတ်ကိုခင်ခုထိုင်တော့တာပဲတင်ပါဗျာအဲအဲ့ကြတော့ဒီကမာကြီးအာမမလို့တော့ပြည့်စုံသွားပြီဒီအချက်ကဒီမှာကြီး point တင်ပါဗျာဒီ point အချက်ကိုအဓိကအချက်ကိုမသိဘူးဆိုရင်ငါတရားကြီးကြိုက်တော့နာတရားကြီးစာအုပ်ကြီးတလောက်ပေါ့ပြီးတော့ဘဝမှာအချိန်ကြီးအများကြီးပြီးခဲ့ပြီးခဲ့တရားထိုင်နေကြွရနေမလေးနေအဓိပ္ပာယ်ပေါင်းဘလောက်များများရှက်စရာရှိတာကိုပြအောင်မပြခဲ့ရင်တော့နော်အာတန်လန်တန်လန်နဲ့ပဲသွားမှာတင်ပါဗျာခုတော့မကြီးဘာမှအားငယ်စရာမလိုဘူးဒီယောဂါဒီကိုယ့်အတွက်ကျေးဇူးရှင်ပဲလို့ကျေးဇူးရှင်သုံးမလားနကဗရမကြီးအယောင်ထွက်တော့ဗရမမမသိပဲနဲ့သုံးမအယောင်တော့သွားပဲဆိုတာတန်မှုရှိတဲ့ဗရမအလကားပြီတင်ပါဗျာအဲတဂမကြီးရဲ့ငုံနေသေးတဲ့ကြံနေသေးတဲ့ဤလေသာတွေကဟာဒီဝေဒနာကပေါ်ထုတ်ပြီးမှဟုတ်လားဂမကြီးခုဘာဝနာမှာဥပေါင်းဆိုင်တာလေဒီယောဂါရလို့လေတင်ပါဗျာအဲ့ဒီစိတ်ထဲမှာကိနေတဲ့သီးမခံရင်တဲ့စိတ်စိုးရင်တဲ့စိတ်ကြောင်းရတဲ့စိတ်တွေကလေဒီယောဂါကြောင့်ပဲတင်ပါအဲ့ဒီဤလေသာတွေကိုကြံနေသေးတာကိုပေါ်ထုတ်ပြီးတာအဲ့ဒီယောဂါဝေဒနာသူကပေါ်ထုတ်ပြတာသူကတရားအောင်ပို့ပြတာသူကယေရှုရှင်ရန်မဟုတ်ဘူးတင်ပါဗျာအဲ့တော့သူကိစ္စသူဆောင်ရွက်နေတဲ့အနာတခန္ဓာကံဆောက်ထားတဲ့အိမ်ကိုမဖန်ပြီးပဲနဲ့ကံဆောက်ထားတဲ့အိမ်ကိုငါ့အိမ်မလုပ်တော့ဘဲနဲ့ကံရဲ့သဘောသူ့ဘာသူစီမံဆောင်ရွက်ပါစေသူကိစ္စသူဆောင်ရွက်ပါစေသူတော်သူဆောင်ပါစေဒီဝေဒနာကမိမိရဲ့စိတ်ထဲမှာရှိနေတဲ့ကိလေသာတွေကိုပေါ်ထုတ်ပြနေတာသူကပေါ်ထုတ်ပြတာကိုယ်ရစ်စတာမိမိစိတ်မှာကတ်တဲ့ဒိဋ္ဌိနဲ့ဒေါသတွေကကိုယ့်ကိုနှိပ်စက်တာဝေဒနာနှိပ်စက်တာမဟုတ်အဲ့ဒိဋ္ဌိဒေါသနဲ့ရှင်နေစိတ်ဒေါကနဲ့ရှင်နေစိတ်စိုးရိမ်ကြောင်းရတဲ့စိတ်ပေါ်လာရင်အဲ့မခံမင်းနဲ့မပေါင်းသင်းမင်းနဲ့ခွင့်လွတ်စွန့်လွတ်ပြီးတော့စောင့်ရှုရမယ်လိုက်ရောပြီးသူတို့နဲ့ပေါင်းရင်းတဲ့စိတ်ကလေးကိုစိတ်ရှိရှိထားပြီးတော့တော့သိခံပြီးစွန့်လွတ်ပြီးရှုရမယ်အဲ့ဒီဟာကမလွတ်နေတော့ရောမကြီးအေးတက်ကြီးမှာပြင်ဥထိုင်နေတယ်လို့ပို့ဆိုတဲ့အေးတက်အရင်တက်ကြီးမှာပြင်ဥထိုင်နေတယ်အေးအဲ့တော့ရောမကြီးနေနဲ့နောက်မကြောက်ပါဘူးအဲ့ဒါရှင်ပြီးတော့ဒီလုံမလုံးတဲ့လူကဒီဘောလည်းနောက်ကြတယ်ဟိုဘောလည်းနောက်ကြတယ်ဘုရားမကြီးနောက်မကြောက်ဟုတ်ငါတို့ရဲ့ရဟန္တာမှာဖြစ်ရှင်ဒီလူပဲနေတယ်ဘုရားဒီလူခန္ဓာမျိုးနောက်တစ်ခါမရအောင်လူဘဝလုံးနာမရအောင်အဘယ်ဒုက္ခိကတက္ကမကြီးတို့ကပိတ်ဘာဖြစ်လဲဆိုတက္ကမကြီးအခုအသက်ရှင်ရတည်ခဲ့တာသူများအသက်သာစားခဲ့လို့မစားခဲ့ပါဘူးတန်လျာရှင်ဒီလာလုံးတင်ပါဗျာသူများပစ္စည်းလိုက်ကိုးစားခဲ့လားမလုပ်ခဲ့ပါဘူးဗျာကိုးစီကိုကိုးဒီလာကိုရင်စစ်လိုက်တင်ပါဗျာကာမပိုင်လိုက်ပြမာတာရှိလားရှိပါဘူးဗျာအဲ့တော့တန်လျာရှင်လိုက်ပြီးလိန်စားခဲ့လားရှိပါဗျာ။ဝူယံငါခဲ့လား။ရှိပါဗျာ။အဲ့တော့ကြောင့်ငါဝသီလာပြည့်စုံ။တင်ပါဗျာ။အမအားနေစရာမလိုဘူး။တင်ပါဗျာ။ဘုရားတရားသံဃာယေရန်သုံးပါးကိုလည်းဒီကောင်မကြီးယုံကြည်ပြီးပြီ။တင်ပါဗျာ။ယေရန်သုံးပါးနဲ့ငါဝသီလာကိုယုံကြည်ပြီးတော့ငါဝသီလာရဲ့လုံတဲ့ပုဂ္ဂိုလ်ဥပဒတိမြတ်စွာဘုရားရဲ့တပိသသာဝကအရိယာနေပြီးတော့မဂ်ကြီးရှိပါအကျင့်တရားနဲ့ဒီကောင်မကြီးကျင့်နေပြီးပြီ။
်နိဗ္ဗာန်ရောက်ဖို့လဲဆုတောင်းလုပ်ခဲ့ပြီးပြီဘာလို့ရင်သေးလို့လဲဒီလောက်ပြည့်စုံဖို့လူတယောက်တမာအာဇီဝနဲ့အသက်ရှင်ဖို့မလွယ်ဘူးလို့မှတ်တယ်နိဗ္ဗာန်ဖြန့်ကြည့်လိုက်နုံနည်းကစားတာနဲ့တော်သူတော်သားတွေလူတွေဆိုလို့ရှိရင်ဘုဒ္ဓစာရငက်တဲ့ကျက်တဲ့စာရလိမ့်ဆန်တွေဟဲ့ဟဲ့နဲ့ရဲရဲစရာဟာနဲ့အမျိုးမျိုးသောဟိုလေးဒီလေးဟိုဘဒီညာကိုဖျားဒီရောင်းနဲ့အဲ့လိုဖျားရောင်းပြီးတော့နေတဲ့စာရတယ်အများကြီးဟုတ်တယ်လားအဲ့ဒါကြောင့်ဓမ္မကြီးသီလနုဒတိတဲ့သီလကိုပြန်စင်ကြီးလိုက်ပါတင်ပါဗျာမိရဲ့ဘဝရက်တွေကိုသီလစင်ကြီးခဲ့တယ်အဲအဲ့ဒါကိုဝမ်းမြောက်ဝမေတဲ့မြတ်စွာဘုရားတက်တော်တရားရှိတော်မိဂုဒီမကဘာကတရားအားထုတ်ရင်သူကကာမဂုဏ်စိတ်ကြီးဖြစ်ဖြစ်အဲ့လိုဖြစ်တော့ကြာကြာနေတော့ဒီကာမဂုဏ်စိတ်ကိုမလွန်ဆန်းနိုင်ဘူးဩငါဒီဘုရားတက်တော်တရားရှိပါလေပြီးတော့ငါမြတ်တဲ့ယဟန်ဖြစ်နေပါလေနဲ့ဒီကာမဂုဏ်စိတ်ကြီးကိုငါမတော်လာနိုင်ခဲ့ဘူးရှက်ဖို့ကောင်းတယ်အဲ့တော့ငါကငါတတ်သိမယ်ဆိုပြီးတော့ဇွဲချိုးကြသိဖို့ဆိုပြီးတော့သိပြီးရင်လာပွားတယ်ကိုလေးရောက်တော့ဒီကံนี่ဇလူချကံนี่မသူ့ကိုသူစစ်တယ်ငါ့ဤသီလကြီးစင်ကြဲခဲ့ရလားလို့စစ်တော့သူ့ရဲ့သီလကိုအပြန်ပြန်လန်လန်ဘယ်တော့မှသီလပေါက်ကျူးခဲ့ဘူးလေလို့အပြန်ပြန်လန်လန်စစ်တဲ့ကံမှာသီလပေါက်ကျူးခဲ့မှုမရှိတော့သီလဤစင်ကြဲခြင်းကိုသူအောင်းမေ့ပြီးတော့ပီတိဒုက္ခဖြစ်ပြီးဧကဂရသမารိယခွာတဲ့ယဟနာမှာတည်သွားဟောနာသီလရဲ့ကုံများကိုယ့်ရဲ့သီလကအဲ့မှာ ਈ တို့တက်တန်းတစ်ချောင်းမှာတွေ့ခဲ့ပါမှာတင်ပါစင်စင်ကြေကြေနဲ့စားတော့နေရဖို့မလိုပါဘူးတင်ပါအဲ့ဒါကြောင့်လို့ဒီမှာစင်ကြေသွားအသက်မွေးပြီခဲ့ပြီသီလနဲ့လုံလုံသွားငါအသက်မွေးခဲ့ပြီဒါနလည်းပြုခဲ့ပြီတဲ့ဘာဝနာလည်းကိုအားထုတ်ခဲ့ပြီအခုလည်းဘာဝနာနဲ့နေဖို့ပြီဆိုတော့ကြီးတဲ့ကောင်းတာပါရှိတယ်ဘောရတယ်မကြီးနိုင်ဘူးလားကြီးနော်ဆရာကြီးနော်ဆရာကြီးเออตะเฉ็ดจั่นน่ะสวนกုံติขันนี่สอบชุไล่บ่าดอเด้ไอ้ไตกวยเว้ยตะกะมาอีจั่นเนาะไอ้ไตกวยနိုင်วายตะคาเนี่ยอะกูก็แลနိုင်อยู่ละบ่าดิมาแลมาเป็นงานไหนดิเฉ็ดอยู่ละซื่อเออตะเก้ไตกวยจ้วยจั่นรู้สิเนาะตะกะมาอีติขันสอบชุมูเนี่ยตีมาขันနိုင်เนาะอะดิดิยุจีญิชุกกอดาดอเลยทุกข์ไปย่าละเว้ยကိုယ်ပြီးနေပြီစွန့်လာစွန့်ပြီတော့စွန့်လို့မရအဆုံးကနိဗ္ဗာန်ဆိုတဲ့ဉာဏ်ချင်းတက်ပြီဟုတ်ပြီနော်အဲ့တော့ဒီကမာကြီးအတိတ်ကိုအောင်မပြုနေတော့ပြီးကြရဲလက်မကြည့်နေတော့ဘယ်ရွှေမျိုးမှလည်းအမျိုးမဆက်နေတော့မဟုတ်ဘူးအဲ့လိုရှေ့စေရမယ့်ဘဝကြီးအတွက်ပြစ္ဆုတ်ပံဘဝပုံမှလည်းကျင့်နှက်ပြီးအပေလေးပါလွတ်ပြီးခုနကဝေဒနာဘဝရန်သူလို့မထင်ပဲကျေးဇူးရှင်တို့သဘောထားပြီးတော့ဒိတ်ကြီးနဲ့ဒေါသကရန်သူအစ်စ်ပါလာလို့ပြီးပြီးတကမာကြီးအဲ့ဒီတိုက်ကိုနိုင်အောင်လာနှွေးဘူးဟင်ကဲအားလုံးသာလို့โอเคเชิญเอาเลยได้มั้ย